ကဲမြန်မာငွေတသိန်းကျော်လေးနဲ့ tablet အသစ်ဆက်ဆက် brand new ဘူးပါကင်ကိုရောင်းပေးနေတာဒီတစ်လတည်းပဲ promotion ရှိမယ်ကြံတဲ့လတွေလုံးဝ promotion မရှိတော့အဲ့တော့မမြန်လေးဝယ်ထားမှရမယ်လောက်ကုန်ရက်လေးဆိုတော့မမြန်လေးဝယ်ထားဒီကောင်လေးဆိုရင်အမားတို့စီမှာရောင်းရအကောင်ဆုံးအရောင်ကာလာလေးအနေနဲ့ဆိုလဲအများကြီးရှိရကွာသိလားနော်သူဆိုလို့ရှိရင်အနီရောင်လေးတွေကြည်ပြာရောင်လေးတွေနော်ရွှေရောင်ငွေရောင်အစုံရှိမယ်နော်ဘာတွေသုံးလို့ရတော့ဆိုရင်ဒီမှာစင်ကတ်နှစ်ကတ်ထိုးလို့ရတယ် memory ကတ်တစ်ကတ်လည်းအပေါ်ထပ်ဆိုင်လို့ရတယ်အာမခံတစ်နှစ်တော့ပါတယ်နော်ပြီးတော့သူက battery power ဆိုရင်လည်း9000ပါတယ်နော်သူကဒီဖုန်းပြော line သုံး YouTube ကြီး TikTok ကြီး Play Store အကုန်သုံးလို့ရတယ်တသားမီမီလေးတွေပေါ့နော် online ကနေပြီးတော့စာသင်မလား YouTube ကနေပြီးတော့ပေါ့နော်အင်္ဂလိပ်စာလေးလေ့လာမလားကိုယ့်အိမ်ကလူကြီးမိဘတွေပေါ့နော်ဒီ YouTube ကနေဇာကားလေးတွေပဲကြည့်မလားတော်တော်လေးအဆင်ပြေတဲ့ထဲမှာဒီကောင်လေးပါတသိန်းခွဲဝန်းကျင်လေးနဲ့ရမယ်နော်ဈေးပြောလို့ရှိရင် TikTok ကဘန်းလို့ပါပြီးလို့ရှိရင်ဒီလိုမျိုး16000နဲ့စာအုပ်ပုံစံအဖွင့်ပိတ်ကာပါကြီးတဲ့လက်ဆောင်ထည့်ပေးလိုက်အောင်ပါကဲမှားခြင်းနဲ့ဆိုရင်တော့ကိုမမချထားတဲ့ဖုန်းနံပါတ်လေးကိုမမြန်လေးဆက်သွယ်ပြီးတော့ Viber ကနေလာရောက်ဝယ်ယူအားပေးလို့ရပါတယ်ရှင်